နှစ်မှတ်ဗျအဲ့တော့ Foreman Live ကြံတဲ့အသင်းဆိုလို့ NGGC ဖိလစ်ပင်းအသင်းပဲကြံမယ်စေကလောက်မာနက်မီတာ30အကွာလောက်ကနေပဲတယောက်နဲ့တယောက်မီတာ30အကွာ position ယူတိုင်းနဲ့ပဲခြေနေတော့ကြည့်နေတော့မယ်ညာဘက်ချမ်းမှာတော့ NGGC အနေနဲ့ကတော့နည်းနည်းလေးလှုပ်လှုပ်ခက်ခက်တော့ရှိနေခဲ့ပြီအဲ့တော့ဒီချိန်မှာဇုံစောစောတိုးဖို့ဆိုတာအနေနဲ့များတယ်ဗျ position ရကြည့်မယ်ဆိုရင်ဇုံအစောကြီးတိုးသွားတယ်ဆိုရင်ပြစ်ခံရမှာ TTQ player minus ကဇုံထဲမှာကြိုဝင်ပြီးသွားထောက်ထားတယ်သူတို့အနေနဲ့ okay အနေနဲ့တော်တော်လေးများတဲ့အခြေအနေလို့တော့ပြောချင်တယ်စေးကလောက်မှန်တယ်ဆုံးဖြတ်ချက်ကမှန်တယ် bro ကြိုတိုးရင်လည်းပြစ်ခံရမှာအဲ့တော့မထူးတော့ဘူး close battle ဖန်တီးနေပြီကွက်တီကြာသွားမလားနေကြီး okay အလှလေးပဲစေးကလောက်ရှောင်ပြထားတယ်ကျွန်တော်တို့ lucky ဇင် player 2ယောက်ကိုတော့စေးကလောက်တယောက်ထဲနေပဲကျွန်တော်တို့ထိန်းတော့ထိန်းနေတယ်ဗျဒီပွဲမှာတော့ဒါစေးကလောက်တယောက်ထဲနေပဲ key point 5မှတ်တိတိကိုစူးစမ်းရှာဖွေထားခဲ့တယ်လို့လက်ရှိမှာလဲ2 vs 1 3 vs 1အနေထားမှာတော့ဒါစေးကလောက်အနေနဲ့တော်တော်လေးအနေများနေရလို့ပြောနေအတွင်းမှာပဲမိုနီကာရဲ့ပြစ်ချက်တွေအောက်မှာစေးကလောက်စပုတ်ဂျားထဲမှာပဲနှော်သွားတယ်ရောင်ကြီးကောင်းနေကွာဖျာလာခင်းနေတာ NGGC ကကောင်းနေဖျာလာခင်းနေတာမင်းတို့နှစ်သင်းလုံးပြစ်ခံရမယ်နော် YG ရော TTQ ရောနှစ်သင်းလုံးပြင်းခံရမှာနော်ငါပြောတယ်မင်းတို့နှစ်သင်းလုံးဖြုတ်ခံရတော့မယ်ဟိုကောင်တွေကမှဖျာလာခင်းပြီ NGGC တွေကအစောကြီးကအချိန်တွေကိုစောင့်ကြည့်နေတာဘာလို့မလဲလို့စေးကလောက်ချက်ချင်းပြန်ထားလို့ရသေးတယ်ညီလေး banish okay မာနဲ့ကားယူပြီးတော့တုတ်လိုက်တော့ okay အော်ယောအေးအပါခွဲမှာဖုံလာရှူနေရကောင်လေအပါခေါ်ပေးလိုက်ပြီးသွားပြီအေးလာပြီးတော့ဟမ်ချိုးကြောင်လာလုံးနေရကောင်လေးဟမ်TTQ နဲ့ YG နဲ့ဘတ်တဆိုင်နေတဲ့အချိန်မှာမဲ तू ကတပ်ပါတွေလာပြီးတော့ဖျာလာခင်းတဲ့နှစ်ကောင်လုံးမာပေးလိုက်ပြီအေး NGGC တသေးလုံးပြက်ပြီးသွားပြီဒါပဲโอ้စက်တမန်ရသွားပြီလက်ရှိမှာတော့တဖြည်းဖြည်းလေကင်းကိုရောက်လာခဲ့နောက်မှာတော့ top ကမ်ဘောဒီးယားအသင်း OSJ ရဲ့တူးရဲသောတက်ရှိကျဲတဲ့ player top အဲ့ငလဲရတဲ့နောက်မှာတော့ top 40ပါလာခဲ့တဲ့ player တွေကတော့ကျွန်တော်တို့အသင်းတွေကတော့မြန်မာအသင်း3သင်း NGGC ဖိလစ်ပင်းအသင်းပြwinner ticket တင်တာ GC UAU မ UAE YG ယူလိုက်ကွာနော် okay ခွေးမျိုးကဲကြီးနေတဲ့ဘော်ရိုင်တငယ်ချင်းတွေတဲလေးလက်မလေးဟာလေးကိုမက်လေးမှန်းခဲ့ပါဦးမြန်မာအသင်းတွေချစ်ကန်ရပြီဒီပွဲထပ်ပြီးတော့အမဖုံရှူလိုက်အမမာနက်ထပ်ပြီးတော့ကောက်ပေးတာရောက်ကေးပွဲရတန်နေပြီကွာနှစ်ယောက်ထဲနဲ့ကွာ12မှတ်ကွာနှစ်ယောက်ထဲနဲ့12မှတ်ကတန်နေပြီသားကြီးတို့ရဲ့ survival point လည်းရအောင်မ15မှတ်ကကျင်းနေပြီလဲကြည့်စရာမလိုရပြီဒီလောက်ပဲကြီးလေးဒီလောက်ပဲချစ်ကန်တော့မရတော့ဘူးဆိုလိုကြံတာဆိုတော့မဖြစ်နိုင်တော့ GCU ယူလိုက်ချစ်ကန်ဘာလို့လဲဆိုတော့ GC ကတန်းစင်းစုံရောက်နေတာတန်ပါတယ်ကွာဒီဘက်တရီကြီးကတော့နော်တန်ပါတယ်တော်ပြီလေ survival point ဘာညာနဲ့15မှတ်တော်ပြီ game point ကြီးပဲ12မှတ်ဗျာ15မှတ်တော်ပြီဗောတွေ့လား GC ချစ်ကန်ဒါပဲအကုန်လုံးတော့ fair ဖြစ်တယ်ဒီပွဲကမြန်မာအသင်းတွေအတွက်အကုန် fair ဖြစ်တယ်နော်မြန်မာအသင်းတွေအကုန်စင်ပြေတယ်ဒီပွဲကတော်တော်လေးအကျိုးမြတ်ရှိတယ်အသင်းတွေအတွက်က YG လည်းအကျိုးမြတ်ရှိတယ်ဘာလို့အကျိုးမြတ်ရှိရလဲလို့အကျိုးမြတ်ရှိရလို့ဘာလို့ပြောရလဲဆိုထိတ်ဆုံးကဥဆောင်နေခဲ့တဲ့214မှောက်တယ်နော် HYV မှောက်တယ်ဒီလိုအနေထားမှာ YG 12မှတ် survival point 3မှတ်နဲ့ဆို15မှတ်ပေါင်းမယ်အကျိုးရှိတယ်ကျန်တဲ့မြန်မာအသင်းတွေကိုကြည့်မယ်ဆိုလဲတန်းစင်းစုံနားမှာရောက်နေတဲ့ GC ချစ်ကန်ရတယ်10မှတ်ရအောင်အနည်းဆုံး15မှတ်ပဲသူတို့လေတော့မြန်မာအသင်းတွေတော့တော်တော်လေးလှုပ်ဖြစ်တယ်အကျိုးရှိရလို့ပြောရမှာ TTQ လည်း top 40ပါသွားတယ်